Hello, Alumni Mingalapa. Today, we are going to talk about the station of Chamsi Senior Station. We are going to talk about the station of Chamsi Senior Station. We are going to talk about the station of Chamsi Senior Station. We are going to talk about the station of Chamsi Senior Station. We are going to talk about the station of Chamsi Senior Station. We are going to talk about the station of Chamsi Senior Station. We are going to talk ပြီးတော့ဒီဈေးလေးကလုံငယ်ရက်နဲ့ပေါင်53,000လောက်ခန့်ကတရှိခဲ့တဲ့ရွေးရဈေးလေးဖြစ်ပါတယ်ဒီဈေးတစ်ခုလုံးအမိုးကိုလုံးပိတ်ထားတဲ့အတွက်မိုးပေးရွာနှိမ့်ချစာအေးစစ်စစ်ဈေးဝယ်ရုံပါပဲပြီးတော့ဈေးစံတိုင်းရဲ့ပုံမှာဆိုင်းဘုတ်တေးလေးထထားတဲ့အတွက်ကုသွားရှင်တဲ့ဆိုင်ကိုလွယ်တကူနဲ့မြင်ရှာလို့ရတယ်ပေါ့နော်ဒီဈေးမှာ ချင်းနေမှုစာဘူးဆိုင်ရွေးနေနောက်ဆုံးမှာတော့ဒီချက်ကင်ဆိုင်လေးကိုတွေ့လို့ဝင်စားလိုက်ပါတယ်သူကမီနူးတွေကလည်းအများကြီးရှိပြီးတော့ပေးရတဲ့ဈေးကလည်းတန်တယ်လို့ပြောရမယ်ပေါ့နော်အရင်တို့ကတော့တငယ်ချင်းတောင်းရောက်လာတာမို့လို့ဒီဝက်ကုတ်တာကင်ရဲ့တတကောင်ကင်ကိုမှာစားလိုက်ပါတယ် ပြပီဆိုတော့တငယ်ချင်းကဒီနားမှာကော်ဖီဆိုင်လက်လာလေးရှိရယ်ဆိုလို့အဲ့ဆိုင်လေးကိုသွားနေရပါကော်ဖီဆိုင်လေးကချစ်ဖို့ကောင်းပြီးတော့အေးစေးထိုင်လို့ကောင်းမဲ့ပုံလေးပေါ့နော်ဒီဆိုင်မှာရှိတဲ့ချူပွဲလေးတွေကတခြားဆိုင်တွေနဲ့မတူဘဲနဲ့ဆက်ဆံပြလေးတွေနဲ့အရင်ကစားလို့ကောင်းပါတယ် ခုမောလဲစားပြီးပြီမောလဲချုပ်ပြီဆိုတော့တငယ်ချင်းတွေနဲ့ပြန်လိုက်ပါအောင်မယ်။မိုးကရမ်းရွာတာမို့လို့ရတဲ့ဥတုကတော့တိတ်မကောင်းပါနဲ့။ဒီနေ့တနေ့ကတော့အရင်ကိုပြုတ်ခဲ့ရပါတယ်။ဒါဆိုနောက်တဲ့ဗီဒီယိုဒီမှာပြန်တွေ့ပါမယ်နော်။ဘိုင်ဘိုင်။